ငယ်ချင်းတို့အားလုံးပဲမင်္ဂလာပါအနီမတ်အန်နမီကနေပြည်နယ်ကျူဆိုလိုက်ပါတယ်ကျွန်တော်နေ့နေ့စပြီးမဲ့အန်နမီကတော့ဘလူးလော့စီဇန်1ရဲ့အပီဆိုဒ်5ကနေစပန်တီပဲဖြစ်ပါတယ်အပီဆိုဒ်5ရဲ့အစမှာတော့ကာကာမာရူရဲ့ဂုံးနဲ့တင်းဆက်ဟာတေးပဲဖြစ်သွားခဲ့တယ်ပွဲစဉ်ပြီးပို့နီလာတာနဲ့အမြနှစ်သင်းစလုံးကအနိုင်ကိုသွင်းနိုင်ဖို့ကြိုးစားနေကြပြီးတင်းမွားရဲ့တိုက်စစ်ကိုအီဇ
မြန်တိုက်စစ်ဆင်တဲ့အချိန်မှာတော့ Isagi ကသူကိုယ်တိုင်ပဲကိုကိုလက်ပါစွာတွင်းယူနိုင်ခဲ့ပြီး team ဆက်လက်အနိုင်ရရှိသွားခဲ့တယ်။အဲနောက်မှာ Isagi က team one ရဲ့ကစားသမားတွေကိုကြည့်ပြီးအောင်မြင်မှုရတာကိုခံစားနေတယ်။အဲအချိန်မှာဂျင်ဘာချီက team set ကိုနောက်ဆုံးအမဲ့အတင်က team W ဖြစ်ကြောင်းပြပြခဲ့ပြီးသူတို့ရဲ့ပင်ကိုရေချင်းကိုပို့ပြီးတိုးတက်အောင်လုပ်ဖို့ပြောတယ်။သူကကမ္ဘာအကောင်ဆုံးကစားသမားတစ်ယောက်ဖြစ်တဲ့ Messi ရဲ့လက်ပါတဲ့နီးစနစ်နဲ့ရေချင်းကိုဥပမာပေးပြပြခဲ့တယ်။ဒါပေမဲ့ဂျင်ဘာချီက Messi ကိုအတူယူဖို့မပြောဘဲကိုပိုင်ရေချင်းနဲ့အသာချက်တွေကိုသာတိုးတက်အောင်လုပ်ပြီးကမ္ဘာအကောင်ဆုံးဖြစ်အောင်လုပ်ဖို့ပြောတယ်။ဂျင်ဘာချီကသူတို့ပွဲမှာဆွမ်းဆောင်ခဲ့တဲ့ရေချင်းပေါ်မူတည်ပြီး run set တွေကိုပြပြခဲ့ကအရင်ပွဲက Isagi ရဲ့ဆွမ်းဆောင်မှုတွေကြောင့် Isagi ဟာအခုဆိုရင် team set ရဲ့ run အမြင့်ဆုံးကစားသမားဖြစ်လာခဲ့တယ်။အဲဒါကြောင့် Isagi ကိုရှင်းပြန်ခြင်းတဲ့သူတွေကများလာပြီး Isagi က team set ရဲ့အဓိကကစားသမားတယောက်ဖြစ်လာခဲ့တယ်။ team W နဲ့ရှင်းပြန်ဖို့ရန်နီးကပ်လာတာကြောင့် Isagi တို့ဘက်က meeting လုပ်နေကြပြီး team set ရဲ့အကြံပေးဖြစ်တဲ့ခွန်ဝန်ဟာနောက်ကျမှရောက်လာခဲ့ကအစီအစဉ်သစ်ကိုပြောပြတယ်။ team W နဲ့ရှင်းပြန်ရမယ့်နေ့ကိုရောက်တော့ team W ရဲ့အဓိကကစားသမားတွေဖြစ်တဲ့ Wanima ညီကိုထိန်းစောမဲ့အစီအစဉ်ဟာအလုပ်မဖြစ်ပဲဘောလုံးဟာနောက်တန်းထိပေါက်သွားခဲ့တယ်။ဒါပေမဲ့ Isagi ကဖြတ်လူပြီးလူပေးလိုက်ကNice pass Isagi. ကိုကကောင်းတိုက်လိုက်တော့ team set ဟာပထမကိုရရှိခဲ့တယ်။တင်းသားတွေရဲ့ဆန်းဆောင်မှုကြောင့် team set ဟာ 3-0 နဲ့ဥဆောင်ထားနိုင်ခဲ့ပြီး၃ဂိုးစလုံးကိုလည်းကိုဝန်ကပဲသွင်းယူခဲ့တာပဲဖြစ်တယ်။အဲနောက်မှာဝါနီမညီကိုရဲ့တိုင်မန်တိုက်စစ်ကြောင့် team W ကတကိုးပြန်သွင်းနိုင်ခဲ့ပြီးမကြာခင်မှာပဲနောက်ထပ်တကိုးထပ်ရလိုက်တော့ရလက်က 3-2 ဖြစ်နေခဲ့ကတစ်ဖက်အသင်းဂိုးတွေရနေတာကကိုဝန်ရဲ့အမှားတွေဖြစ်တာကြောင့် Isagi ကကိုဝန်ကိုတန်ရက်ဆက်ဝင်ခဲ့တယ်။အဲ့လိုနဲ့ပဲ team set ဟာကိုဝန်တို့ကကိုသွင်းယူနိုင်မယ့်အခြေအနေတွေကိုဖန်တီးပေးခဲ့ပြီးကိုဝန်ကိုအနီးကစောင့်ကြည့်နေတဲ့ Isagi ဟာကိုဝန်ကတမင်ဂိုးလွဲအောင်ကန့်လိုက်တာကိုတတိထားမိသွားတယ်။ Isagi ကခွန်ကိုတိုက်ရိုက်ပြောပြပေးမယ်လေ။ဝါနီမညီကိုကဝင်လာပြီးခွန်ကိုတစ္ဆာဖောက်ခဲ့တာကိုပြောပြခဲ့ကခွန်ကလည်းဝင်ခံခဲ့တယ်။ခွန်ကတင်းရဲ့ဂိုသွင်းအများဆုံးကစားမဖြစ်ဖို့လုပ်ခဲ့တာဖြစ်ကြောင်းပြောပြတယ်။ခွန်ကတင်း W အတွက်စတင်ကစားပေးခဲ့ပြီး Isagi ကခွန်ကိုဘာကြောင့်သူလိုလုပ်ခဲ့တာလဲလို့မေးတယ်။အဲ့မှာခွန်က team set ဟာ team fee ကိုနိုင်ဖို့မဖြစ်နိုင်တာကြောင့်သူတယောက်တစ်နောက်တစ်ဆင့်တက်နိုင်ဖို့အတွက်ကိုကောင်းဆန်တဲ့လုပ်ရက်ကိုလုပ်ခဲ့တာဖြစ်ကြောင်းဝင်ခံခဲ့တယ်။အဲ့နောက်မှာတော့ပွဲက 3-4 နဲ့ team W ကဥဆောင်နေပြီး team set အတွက်အခြေအနေဟာဆိုးရွားနေခဲ့က team W က team set ရဲ့နီးစနစ်တွေအလုံးကိုသိနေလို့လုပ်လို့မရတဲ့အခြေအနေတွေဖြစ်နေခဲ့တယ်။အဲ့ချိန်မှာ Chikiri ဟာသူ့ရဲ့တဲ့ကြောင့်ကိုစဉ်းစားနေခဲ့ပြီးအရင်ကသူဟာဝါနီမညီအကိုနဲ့ကြောင်းလူတက်ခဲ့ကြတယ်။သူဟာကြောင်းမအတော်ဆုံးကစားသမားဖြစ်ခဲ့ကညီပြကတောင်သူ့ကိုနိုင်ငံအဆင့်ထိရအောင်သွားနိုင်တဲ့အခြေချင်းရှိကြောင်းပြောပြခဲ့တယ်။ဒါပေမဲ့လည်းချီကီရီဟာ ACL လို့ခေါ်တဲ့ခြေောက်တန်ရရှိခဲ့ပြီးနောက်ထပ်ခြေတော်ကိုထိခိုက်မိရင်ဘောလုံးကိုတတလုံးကစားလို့ရတော့မှာမဟုတ်တာကြောင့်ချီကီရီလည်းသူ့ရဲ့ကစားပုံကိုပြောင်းလဲကစားခဲ့ရတယ်။အဲ့ချိန်မှာ Isagi ရဲ့အရှုံးမပေးဘဲစူးစမ်းနေတာကိုမြင်တော့စိတ်ကန့်စားချက်တွေပြင်းထန်လာပြီးခြေောက်တန်ရကိုဂယူမဆိုင်တော့ဘဲနဲ့ဂိုးအေရီယာထဲကိုတစ်ချိန်လို့ပြေးသွားခဲ့တယ်။ပွဲရဲ့အခြေအနေကိုသိတဲ့ Isagi ဟာဂိုးအေရီယာထဲတယောက်ပြေးဝင်သွားတာကိုသတိထားမိပြီးချီကီရီမန်းသိလိုက်တဲ့အချိန်မှာတော့ Isagi ကဘောလုံးကိုမြောက်တင်ပေးလိုက်ပြီးမင်းရဲ့ရေချင်းကိုပြလို့အော်ပြောခဲ့တယ်။ချက်ချင်းပဲဘောလုံးရရှိသွားတဲ့ Chikiri ဟာ Team W ရဲ့နောက်ကန်ကစားသမားတွေကိုလင့်မြန်စွာလိန်ခေါက်က Penalty Area နားထီရောက်ရှိခဲ့ပြီးတစ်ဖက်ကိုသမားကလည်း Chikiri ကိုတောက်ပူလာခဲ့တယ်။ဒါပေမဲ့လည်း Chikiri ဟာကိုသမားကိုကြော်ဖြတ်ပြီးနောက်ဆုံးမိနစ်ကိုကိုသွင်းယူပေးနိုင်ခဲ့က Team W နဲ့တရေဖြစ်သွားခဲ့တယ်။ပွဲပြီးသွားတဲ့ခူဝွန်ကို Team W ကရိုက်နိုင်နေခဲ့ပြီး Isagi တို့ကဝင်တားရတယ်။ Isagi တို့ထမင်းသွားစားဖို့လုပ်တော့ခူဝွန်ကအမှတ်မရှိဘဲထပ်ပြီး Team V နဲ့ပေါင်းက Team Z ကိုတစ္ဆာဖောက်ဖို့လုပ်ပြန်တယ်။အဲ့ဒါကို Isagi တို့ကသိသွားတယ်။ဒါပေမဲ့ Team V ဟာသူ့ရဲ့အကြံကိုစိတ်ဝင်စားကြောင်းနဲ့သူတို့ကိုပိုင်ရည်ချင်းနဲ့ပဲ Team Z ကိုအနိုင်ယူနိုင်ကြောင်းယုံကြည်ချက်ရှိစွာပြောသွားခဲ့တယ်။သူတို့လည်းအခန်းကိုပြန်ဖို့လုပ်တော့ Team Z နဲ့တွေ့ကအပီဆိုဒ်7လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။